ချီဝါ Advantage Online Japanese School ကနေပြန်လည်ကြိုဆိုလိုက်ပါတယ်။နှစ်သစ်ကိုလည်းနီးလိုက်ပြီဆိုတော့အားလုံးပဲနှစ်သစ်ကိုဘယ်လိုကြိုဆိုကြမလဲဆိုတာကိုစဉ်းစားကြည့်ကြပါလား။ဒီဘက်မှာတော့31ရက်နေ့ညမှာစင်ငယ်ချင်းတွေနဲ့ဖြူပြီးတော့စိုင်းတောင်နဲ့ညီရပါတီကိုကျင်းပကြရယ်ပေါ့နော်။ဒီ31ရက်နေ့ပြီးတော့တရက်နေ့မနက်တရက်နေ့မနက်ဆိုတော့မှာတော့ဖခင်เจ้าကိုသွားပြီးတော့နတ်ဖခင်ကိုတိုက်တယ်ပြီးသူတောင်းမှုပြီးပြုလုပ်လိမ့်ကြပါတယ်။အဝေးရောက်နေတဲ့စင်ငယ်ချင်းတွေအတွက်လည်းကိုယ်ဆက်လေးပို့ပေးပြီးတော့သူတောင်းပေးတတ်ကြပါသေးတယ်။ Advantage ဖြစ်တောင်းသူကြောင့်သားများနဲ့မိဘပြည်သူများကရော2021နှစ်တစ်ကိုဘယ်လိုဖြတ်တန်းဖို့စိတ်ကြီးကြလဲ။2022နှစ်သစ်မှာတော့မိသားစုနဲ့အတူအိမ်ထဲမှာနေဖို့နည်းနည်းဖြည်းဖြည်းပြင်ဆင်လိုက်ရအောင်နော်။2021မှာတက်ကောင်းချင်းကိုကြိုးပြရပြီးတော့စိတ်ချမ်းသာခြင်း၊ကိုယ့်ရဲ့ဇာတ်မှန်ခြင်းနဲ့ကြိုးပြရပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်နော်။နှစ်သစ်ရောက်ပြီဆိုတော့စိတ်ပြည့်မြင့်တဲ့ပို့ပြီးပြုတ်တောင်းအတူတူကြိုးစားကြရအောင်နော်။ရောကြီးအတူရှိအောင်မူကတဲ့ခိုရခါရမို့အစ်ရှင်နီ頑張りましょう。明けましておめでとうございます。